အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ baseball reaction channel ညူဇူလိုက်ပါတယ်ခင်ဗျာအခုညနေမှာတက်လာတဲ့သတင်းဒုလေးတစ်ပုဒ်ကတော့ Boeing News ကိုရိုင်းလိုက်လွင့်ပြီးပြောထားတယ် search သူကိုအပြည့်ရှင်းဖို့မာလာကအကြံကုန်ထုတ်နေပြီဆိုတဲ့ခေါင်းစဉ်နဲ့သူလိုက်လွင့်ပြီးပြောထားတဲ့အရာလေးရှိပါတယ်เนาะအဲ့တော့ search သူကိုမာလာအပြည့်ရှင်းဖို့ပေါ့เนาะဘယ်လိုမျိုးအကြံတွေထုတ်တယ်ဆိုတာကို Boeing News ပြောထားတဲ့ video file ကိုကျွန်တော်တို့ကြည့်လိုက်အောင်เนาะတော်လိုက်ညနေခင်းမှာညနေခင်းမှာဘူးရင်ဒီစကျွန်တော်က29ရက်2024ခုနှစ်မြို့သိမ်းတိုက်ပွဲတွေဖြစ်ပေါ်နေတဲ့မြို့ဒီမိနာကနေပြီးတော့ဒီသူတို့လဲထုတ်လဲလုဆက်ပါတယ်ဒီကောင်းစင်နေထားတဲ့အတိုင်းဆော့ချစ်သူကိုအပြည့်ရှင်းဖို့မလာကြံကုန်ထုတ်နေတယ်ဆိုတဲ့အချက်လက်တွေနဲ့လက်ရှိမြို့တော်လိုင်းရေးရဲ့နောက်ဆုံးဆုံးသက်တိုက်ပွဲအရေးကြီးအကြောင်းကိုဆက်ဆက်သုံးသပ်ပြပြလိုပါတယ်ချမ်း27 operation ပြီးမြောက်ပိုင်းမဟာမိတ်တပ်ဖွဲ့ရဲ့ချမ်းမြောက်မြို့အလုံးကြီးပါတိုက်ခိုက်သိမ်းပတ်ရယူပြီးတဲ့နောက်ရခိုင်စစ်မြေနာလည်းအခုဆိုရင်သူကလည်းကျေပြန့်လာပြီရခိုင်တပ်တော် EA ဟာ view ကုန်းကြီးတွေအဓိကကျတဲ့ critical ground view ဌာနချုပ်ကြီးတွေအထိကိုသိမ်းပတ်ဆူမှုနိုင်ပြီမျိုးကြီးတချို့ကိုပါထိချုပ်ထားနိုင်ရဖြစ်ပါတယ်။တကယ်ကောင်းပါတော့။ဒီမှာပဲဘို့အမျိုးသားဒေါ်လိုင်းတက်ဖွဲ့တွေတဲကပြည့်ရထားတဲ့အဖွဲ့တွေကိုယ်တိုင်ဒေါ်လိုင်းဘက်ကိုပူပေါင်းလာပြီးဂျက်ဖက်မြောင်းလာပြီး။ဓမြတက်ကိုဆက်ကျင်ပြီးဆန်လာခဲ့ပါလေ။ဒါခါထပ်ပြီးတော့တဘူဘောတဘူစင်ဖက်စင်ငင်ဂျက်ဖက်မြောင်းလာတဲ့အတွက်ရန်သူပတ်လဲဝိုင်းလာတဲ့အခြေအနေကကရင်နေကြစားတက်ဖွဲ့ကောင်းဆောင်ဖြစ်တဲ့ဆော့ချစ်သူနဲ့ပြည့်တက်ဖွဲ့တွေကမြောင်းလိုင်းနဲ့ပူပေါင်းလှုပ်ဆောင်နေတာတွေကိုရပ်ဆိုင်းပြီးပြီးနေတဲ့လာစားရေးခါတွေပြီးတော့ပဲတရားခွဲထွက်ရည်တော်မျိုးထုတ်ပြန်လိုက်တဲ့ချစ်ပါဒီချက်ကလက်ရှိဖြစ်ပေါ်နေတဲ့ပြည်နိုင်ငံကအကျေတဝင့်ကဘာတိချုပ်ပြန်ထားတဲ့ကြားဖြင့် online လိမ့်လေသူတွေကိုစစ်ရာဇဝတ်အရာဇဝတ်ကောင်တွေကိုဖမ်းဆီးအရေးယူဖို့ပူတပြင်းအားထုတ်နေတဲ့ကိုရဲ့ကြီးရဲ့အရေးကြီးတဲ့ပြတ်မှတ်အရေးကြီးတဲ့အရွေးအရေးကြီးတဲ့နိုင်ငံတကာတိအောင်ဆွဲဆိုတင်ဖို့နိုင်ပြန်အထောက်ထားပိုင်းဆိုင်ရာပြဿနာဖြစ်လာပါတယ်အခုပဲနေပြီးတော့ထောင်နဲ့ပတ်သက်တဲ့လူတွေရှိရာကြားသိရသမျှမနေ့တုန်းကရေချိုအွန်လိုင်းငကိုထည့်ထားပြီးသားပယ်ဆောက်ချိန်နဲ့တားဖအပြင်နောက်ထပ်အွန်လိုင်းကောင်းကစားလုပ်နေတဲ့ခုနှစ်ယောက်ကိုနေပြီးတော့ထောင်ထဲကိုပို့ထားတယ်ဆိုတဲ့အကြောင်းဒီပြတော့ကျူဆောင်မှာပြရရေးကြောင်းအထီးဒီပေါ့ပရိမာဒီဒေါ်လာသမားတွေဘန်လုပ်ငန်းသမားတွေ ਨੇ ဖန်စီထားတယ်ဆိုတော့ကြောင်းဖန်စီတယ်ဆိုပေမဲ့သူတို့ကတော်တော်ရရပဲဒီနီကိုမီတာစုနဲ့အစည်းထိုင်စကားပြောနေကြတယ်ဆိုတော့ပြည်နိုင်ငံကဘလောက်အလိုရှိတယ်ပြောပြောမင်းအွန်လိုင်းဟာဒီအွန်လိုင်းလောင်းကစားလုပ်ခဲ့တဲ့ကြားဖြန့်ခေါင်းဆောင်တွေဟာသူနဲ့ပါတနာဖြစ်တယ်သူတို့ပြင်သူသားသမီးတွေနဲ့ပါတနာဖြစ်တယ်။อืมဒီလောင်းသားလုပ်ငန်းတစ်ဆင့်ပဲသူဟာကြီးမားတဲ့ဝင်ငွေရလန်းကိုရှိလို့အာနာသိန်းချင်းလုပ်ကိုဘုရားမဝင်အတင်းတမလှုပ်ဆောင်ခဲ့တာဖြစ်တယ်။လောဘကြီးမားရမ်းကြည့်ပြီးတော့အာနာသိန်းချင်းလည်းသိမ့်ပိုက်မယ်။ဒီ online လောင်းသားလုပ်နေတဲ့ရဲစက်ကအဖွဲ့တွေနဲ့လည်းဆက်လက်ပြီးတော့ကဘာလုံးကိုလှည့်လည်လိမ့်စင်လိမ့်လည်မယ်ဆိုတော့ကြီးမားတဲ့ယာကူဇာမြန်မာယာကူဇာဂိုင်းကြီးတစ်ခုတပွဲဦးဆောင်ပြီးစီမံလက်ပတ်ဆောင်ရွက်ခဲ့တာဖြစ်တယ်။တနိုင်ငံလုံးကတော့မတရားသိမ်းပတ်ပြီးရယူထားတာမှဒီမကောင်းတဲ့ဒီဒုစရိုက်ခိုင်းနေတယ်ပေါင်းသေးပေါင်းမှတော့ထပ်ပြီးတော့အမျက်စားခြင်းတင်နော်။ဘယ်လောက်ထိလောဘကြီးလဲမသိဘူး။အခုဒါနဲ့ရွှေကုတ်ကိုအပါဝင်ထိုင်းနဲ့နှိစက်နေတဲ့ဘီယင်နေကြားမှာရှိသောအွန်လိုင်းလိမ်လည်တဲ့ကြားဖြတ်လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ PR လွန်မြင့်လာတဲ့အခြေပါထိုင်းဆွေရကလည်းမနေတာ PR ပေးပြီးတောင်းဆိုလာတဲ့အခြေပါBGF ကရင်နေကြသောတက်ခွဲကောင်းဆောင်ဘူးကြီးဆော့ချစ်သူကခုလိုထုတ်ပြန်လိုက်တဲ့အချက်ဟာမင်းအွန်လိုင်းအတွက်အရှိုက်ကိုလှန်ကျုံနဲ့ထိုးသူလို့ဖြစ်သွားပါတယ်ကျွန်တော်ကြားသိရတဲ့သတင်းအချက်လက်တွေကဘူးကြီးဆော့ချစ်သူထံမှာအကြပြတ်လုပ်ငန်းနဲ့ပတ်သက်ပြီးတော့တရုတ်ငွေကြေးလိမ်လည်သူတွေလုပ်ငန်းကိုအဓိကပါဝင်ပတ်သက်တိစောက်ခဲ့တာချင်းဖို့မင်းအွန်လိုင်းဟာအပြင်းထန်ဆုံးကြိုးပမ်းလာပါတယ်ဒါကြောင့်ပဲအခုသတင်းတက်လာတယ်ဒီမပြုတ်နိုင်သေးတဲ့အချက်အရာသင်ငန်းကျင်တော်မှာရဟန်းပြစ်ချခံရတယ်ရဟန်းပြစ်ချဖို့လက်နက်ဘယ်သူကထောက်ပံ့လိုက်တယ်
ဝီကြီးကြီးကြီးစရာမလိုပါဘူးအဲ့ဘီဂျီအက်တပ်ဖွဲ့ကရင်ဘီဂျီအက်တပ်ဖွဲ့ကိုဘနာပရမတော့ဂျမေဖက်စစ်တပ်ဘက်ဒစိတ်ပြောင်းတက်ခိုင်းပြီးတော့ဒီသူကိုနှိမ်နှင်းချိန်မွေးမှာတုံးဖို့မင်းအွန်လိုင်းစိတ်ကူးစူးစမ်းခဲ့ပြီမြဲဆော့ချစ်သူကိုနေပြီးတော့ကိုခေါ်ပြီးတော့လီစဲလက်ဖြားဖမ်းကထိုင်းကိုလွှဲပေးဖို့မင်းအွန်လိုင်းစူးစမ်းခဲ့ပြီမြဲအမတန်ပါနတ်တဲ့အမတန်မှတိမြင့်နှမ်းဆက်တဲ့ဆော့ချစ်သူကတကွက်ဥပြီးတော့ရုံးထွက်နိုင်ခဲ့လို့မင်းအွန်လိုင်းကိုဆိုရင်ဦးလူကျွဲခတ်ဖြစ်နေပါတယ်ဘာကြောင့်လဲဆိုတော့သူ့ရဲ့သားတွေနဲ့ပတ်သက်ပြီးတော့ထိုင်းနိုင်ငံမှာဖမ်းဆီးတင်ထားခံရတဲ့မူရစီရောင်းဝယ်တဲ့ဥယျာစီတရားခဏနေနဲ့ပတ်သက်လို့မှုတွဲတွေကဒီ CIA ရောဒီဒီရောစနစ်ကြတိဆောက်ပြီးတော့အရေးယူဖို့ပြင်ဆင်နေတဲ့အချိန်မှာကြားဖြန့်လုပ်ငန်းတွေကိုပြုတ်နိုင်ငံကလည်းအပူတပြင်းလိုအပ်နေတဲ့အချိန်မှာကြားဖြန့်စစ်ရာဇဝတ်ကောင်တွေကိုအဓိကကျိုးကန်မောင်းနှင်ခဲ့တဲ့ထိတ်သီးတရားခဏနေထဲမှာမင်းအွန်လိုင်းရဲ့သားတွေတမက်တီပါတွေဆိုတဲ့အထောက်အထားဆော့ချစ်သူထံမှာရှိနေခြင်းဟာပြုတ်နိုင်ငံအတွက်လည်းဥပဒေရှုထောင်ရအများစွာထောက်ကူရမှာဖြစ်တယ်မင်းအွန်လိုင်းကြီးတရုတ်ကောကမ္ဘာလုံးကိုပါအကြီးမားဆုံးဒုက္ခပေးနေတယ်မြန်မာတပြည်လုံးကိုလည်းရက်ဆက်စွာဒုက္ခပေးနေတယ်ဒေသတွင်းမတည်ငြိမ်မှုကိုလည်းတည်တဲ့အဓိကတရားခံဖြစ်တယ်ဆိုတဲ့ပေါ်ဝင်မှုဆော့ချစ်သူထံကထောက်ထားရတဲ့စစ်ကမ္ဘာရှိတက်ရောက်သွားနိုင်ဖို့ Okay ဒါဆိုရင်တော့ဖွဲ့ပြပြီနော်ဒီဆော့ချစ်သူကအဲ့ဒါကြောင့်အရေးကြီးနေတာပေါ့နော်သူစဒီမှာအလုံးအချက်လက်တွေရှိတယ်ဆိုတော့ဒါမွေးအောင်လိုင်းကတော့သူ့ရဲ့ဝေဝေကြိုက်ပေါ့နော်အဲ့လိုပြောမှာပေါ့ချိန်လုံးနီးကပ်လာတယ်ကဲဘာပြောလဲစက်ကြည့်လာအောင်ဒါကြောင့်ကျွန်တော်သုံးသပ်ရရင်ကင်းပြည်နယ်ထဲမှာနောက်ဆုံးအနေနဲ့လေချောင်းကအပြင်းထန်ဘုံကျဲဖို့မွေးအောင်လိုင်းလေတက်ကြိုးစားပါလိမ့်ဒါပေမဲ့ငှက်တွေတကောင်မီးတကောင်ကျင်ခံရပါလိမ့်မယ်မကြာခင်မှာပြည်ထောင်နိုင်ငံကထုတ်ပြန်လာမယ်အခုအမေရိကန်နိုင်ငံကြီးဌာနတာအကြီးတန်းတာဝန်ရှိသူတွေနဲ့ပြည်ထောင်နိုင်ငံကြီးဝင်ကြီးတို့ပြီးခဲ့တဲ့ရက်ပိုင်းကထိုင်းနိုင်ငံမှာတွေ့ဆုံခဲ့တယ်ဆိုတဲ့အချက်လက်တွေဟာဒီဟာတွေရဲ့အွယ်ဝိုက်သက်ဆိုင်မှုတွေတည်းရဲ့သက်ဆိုင်မှုတွေပါနေတာဖြစ်တဲ့အတွက်ကြောင့်ဖေဖော်ဝါရီ1ရက်လာမယ့်1ရက်နေ့အတွင်းတွင်နိုင်ငံကြီးတွေပေါ့လေဟာနောက်ဆုံးအချိန်ရောက်သွားနိုင်တယ်လို့အမှန်သုံးသပ်ပါတယ်အဲ့တော့မြန်မာနိုင်ငံပေဆက်ဆက်ကမလဲမြန်မာနိုင်ငံကိုသတင်းကောင်းမယ်နော်ဒီလိုသဘောထားပြီးတော့ပြည်သူပြည်လုံးကိုနှိမ့်ဆက်ညှင်းပန်းရန်ကားနေတဲ့ဖက်စစ်လူရန်ကားတွေရဲ့နောက်ဆုံးဖတ်တဲ့လူနီးနဲ့ညိုးချုပ်သွားမလဲကျွန်တော်တို့စောင့်ကြည့်ကြတာဒီကြတာတော့မျိုးသိန်းတပ်စခန်းသိန်းတိုက်ပွဲကြီးတွေနေရာနှက်မှာအချိန်ထိုးဖြစ်ပေါ်လာလို့ရှိတယ်ရခိုင်နှုံးကစစ်မဖြစ်ခဲ့ဘူးဖက်စစ်မင်းအောင်လိုင်းတွင်နဲ့ NCA လိုလိုငင်းငင်းလိုလိုနေခဲ့ပြီးတော့ခုချိန်ကျမှပြတ်သားတဲ့ဆုံးဖြတ်ချက်နဲ့ဥပြောင်းရွေ့လာမယ်အမတန်မှဗျူဟာမြောက်တော့လှုပ်ရှားမှုဆောင်ရွက်ခဲ့သူတိုင်းသားခေါင်းဆောင်တို့ရဲ့ကြောင်းလဲမှုကိုလည်းမကြခင်မြင်ရပါလိမ့်မယ်ဒီကြတော့ဘင်းအွန်လိုင်းလူယုံအခခံရဆိုတာပါပဲတော်လန်ညနေခင်းဖြစ်ပါတယ်ကဲဒါကတော့ဘိုးကြီးနေမစိပြောတော်တဲ့သတင်းတူဖြစ်ပါတယ်เนาะအဲ့ဒီတော့ဒီဘိုးကြီးဆော့ချစ်သူဒီ BGF ကနေပေါ့နော်ဒီမြန်မာစစ်တပ်နဲ့ခွဲထွက်လိုက်တဲ့အရာတော်တော်လေးကိုရေပန်းစားပြီးတော့ပေါ့နော်ထူးဆန်းတယ်လို့ပြောရမှာပေါ့နော်ဒါပေမဲ့အခုဘိုးကြီးနေမစိပြောလို့ဆိုရန်တော့မထူးဆန်းတော့ပေါ့နော်ပုံရုပ်လုံးပေါ်လာပြီဒီဆော့ချစ်သူရဲ့လက်ထဲမှာဒီမင်းအောင်လိုင်းရဲ့တာသမီတွေရဲ့ဒီမူရီဆေးဝါးဂိုင်းနေနဲ့ပတ်သက်ခဲ့တဲ့အချက်လက်တွေရှိတယ်ဆိုတော့တော်တော်လေးကိုအရေးကြီးတယ်လို့ပြောရမှာเนาะအဲ့တော့ဘိုးကြီးပြောသလိုပဲဒီ February 1ရက်နေ့ကတကယ်ပဲအားလုံးအတွက်အရေးကြီးတဲ့နေ့ဖြစ်တယ်ပေါ့เนาะအဲ့ဒီနေ့မှာတော့ထူးထူးခြားခြားတစ်ခုတော့ဖြစ်မယ်လို့တော့ယုံကြည်တယ်ပေါ့เนาะဘိုးကြီးပြောတဲ့ပုံစံတိုင်းဆိုရင်အဲ့တော့ကျွန်တော်ဒီ channel မှာလည်းသတင်းတွေအများနဲ့တင်ဆက်နေတာဖြစ်တဲ့အတွက်ဒီတိုင်းမှာသတင်း channel မှာလာရောက်ကြည့်ရှုနိုင်ပါတယ်ပေါ့နော်ဘိုးကြီးနေမျိုးစသတင်းတွေဒီမြန်မာပြည်ရဲ့သတင်းတွေအားလုံးကိုရသလောက်ပေါ့နော်ကျွန်တော်တင်ဆက်ပေးနေပါတယ်ဟုတ်ပြီဒီနေ့သတင်းလဲရတော့ဒီလောက်ပါပြောနော်ခဏနေကြရင်လည်းဘိုးကြီးနေမျိုးစပြောထားတဲ့နောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ကျွန်တော်ထပ်ပြီးတော့ပြန်လာခဲ့ပါမယ်ခင်ဗျအားလုံးပဲ God bless you